အားလုံးပဲမင်္ဂလာပါ UKMHTA ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့ဒါဒီ Judo 2020ပြိုင်ပွဲကြီးကိုမကြာမီကျင်းပတော့မယ့်အချိန်အီတလီလေဝေးစင်အသင်းကဘယ်လိုပြောမလဲသူတို့ရဲ့ Judo 2020ရဲ့နောက်ဆုံးလူစင်းရဲ့နှစ်ယောက်ပို့ထားပြီးတော့ပနမလူစင်းထပ်ပြီးထုတ်တယ်အီတလီကပြီးခဲ့တဲ့ဒါဂျာရဲ့မှာဒီလေဝေးစင်ပွဲတစ်ပွဲကန်ခဲ့တယ်အဲ့ပွဲမတိုင်မီမှာ33ယောက်ထုတ်ထားပြီးတော့မှအခုမှတော့ဒါ28ယောက်စင်းကိုသူတို့ထုတ်လိုက်ပြီး28ယောက်စင်းမှာအီတလီတင်းကအခုလောလောဆယ်မှာသူတို့အသင်းရဲ့ကစားသမားတွေကဘယ်သူတွေဖြစ်မလဲဆိုပြီးတော့အားလုံးစိတ်ဝင်စားနေကြတယ်လက်ရှိမှာတော့ထူးခြားတာကရောဘတ်တိုမန်ချီနီရဲ့အသင်းဟာဒါတမိုင်းတစ်လျှောက်မှာယူရိုပြိုင်ပွဲမှာအောင်မြင်ခဲ့တဲ့အစဉ်လာရှိခဲ့ဘူးတယ်ဒါပေမဲ့လည်းကျွန်တော်တို့ပြောလို့ပေါ့အီတလီအသင်းကကျွန်တော်တို့ဘောလုံးလောကမှာတကြီးတစ်ခါကမရခဲ့ဘူးတဲ့ဒါဒီနောက်ဆုံးအထူးပြင်ပြိုင်ပွဲတွေမှာသူတို့မထင်မပေးရှုံးသွားတဲ့အခြေအနေတွေကြောင့်အီတလီလေဝေးစင်အသင်းကဒီတကြော့ပြန်ယူရိုပါအောင်မြင်ဖို့လိုချင်တယ်အန်တိုနီယိုကွန်တီလက်ထက်တုန်းကအသင်းဟာတော်တော်လေးကောင်းခဲ့တယ်ဒါပေမဲ့လည်းquarter final ကိုကြော်ပြီးတော့သူတို့အနေနဲ့ quarter final ရောက်တဲ့အခါ Germany ကိုပဒတိဆောက်ဖြတ်မှာရှုံးခဲ့လို့ Italy သင်ကန်ဆုံးခဲ့တယ်။ Italy ဟာကမ္ဘာဖလားပြိုင်ပွဲမှာ၄ချိန် champion ဖြစ်ထားပေမဲ့ Euro ပြိုင်ပွဲမှာတော့တစ်ချိန်ပဲ champion ဖြစ်တယ်။ Euro ပြိုင်ပွဲဟာသူတို့အသင်းအတွက်ကန်ဆုံးနေတဲ့ပြိုင်ပွဲပဲ1968ခုနှစ်မှာ Italy ဟာနောက်ဆုံး champion ဖြစ်ခဲ့ပြီးတော့မှ Euro 2000ပြိုင်ပွဲမှာ Euro 2000ပေါ့ Belgium နဲ့ Netherlands တို့ချင်းပါခဲ့တဲ့ပူးတွဲအိမ်ရှင်ပြိုင်ပွဲမှာသူတို့အနေနဲ့ဒုတိယထိရခဲ့တယ်။ဒါမိနစ်60ကျော်ထိတကူကိုမရှိတဲ့ပြင်သစ်ကိုနိုင်ရကဆာဗန်ဝီတိုရဲ့နောက်ကျကိုကြောင့်အီတလီသင်ကန်ဆိုးခဲ့ရတယ်။အဲ့နောက်ပိုင်းမှာအီတလီကဒီယူရို2017မှာဘောလုံးပွဲတစ်ချိန်ပြန်တက်တယ်။ဆယ်နှစ်နှစ်ကြာမှာဒါပေမဲ့အဲ့အချိန်မှာလည်းအီတလီကကန်ဆိုးပြီးတော့ဒါစပိန်ပေါ့အဲ့အချိန်ဒိုမိနိတ်လုပ်နေတဲ့စပိန်ကို၄ဂိုးပြန်နဲ့ရှုံးပြီးတော့အီတလီဟာနောက်ထပ်တစ်ချိန်ဒုတိယရတယ်။ဆိုတော့ကမ္ဘာဘောလုံးလောကမှာအစဉ်လာကြီးတဲ့အီတလီအသင်းကရောဘတ်တိုမန်ချီနီကဘယ်ကစားသမားတွေကိုရွေးချယ်ထားလဲပေါ့ကျွန်တော်တို့သူတို့အသင်းရဲ့လူစင်းတွေကိုဒီနေ့ကျွန်တော်တစ်ချက်လုံးကြည့်အောင်ပါမန်ချီနီရွေးချယ်ထားတဲ့လူစင်း28ယောက်စီးရင်ကိုကျွန်တော်တို့ဒါအခုကြည့်တဲ့အခါမှာအီတလီရဲ့28ယောက်စီးမှာဂိုးသမားကတော့ဂီယန်လူကီဒူနာရူမာဖြစ်တယ်လက်ရှိမှာတော့ဒါ AC မီလန်အသင်းကထွက်ပို့လုပ်နေပြီးတော့မှဒါအသင်းပြောင်းဖို့ကြိုးစားနေတဲ့ဂိုးသမားပါအသက်22နှစ်ပဲရှိတယ်လေဝေးစင်အသင်းကအတွေ့အကြုံတော်တော်ရှိတဲ့ကစားသမားဖြစ်ပြီးတော့အီတလီလေဝေးစင်အတွက်အားကိုးရမယ့်ဂိုးသမားလည်းဖြစ်ပါတယ်သူကတော့ဒူနာဝူမာပါနိုင်ငံလေဝေးစင်အဆင့်မှာလည်းသူက25ပွဲထိကန်ထားပြီးတော့အတွေ့အကြုံရှိတဲ့ဂိုးသမားဖြစ်တယ်နောက်ထပ်အရန်ဂိုးသမားကမာရက်ပေါ့မာရက်အဲလက်စ်မာရက်ဒါ24နှစ်ရှိပြီဒါသူကနာပိုလီရဲ့ဂိုးသမားဖြစ်ပြီးတော့အီတလီလေဝေးစင်မှာ2ပွဲဖန်ပူတယ်ပြီးတော့မှဝါရီအရန်ဂိုးသမားတယောက်ဖြစ်တဲ့ဆီရီကူပေါ့ဟိုတုန်းကတော့အီတလီလေဝေးစင်ဂိုးသမားဖြစ်ခဲ့တယ်အခုတော့တိုရီနိုအသင်းမှာလည်းကစားတယ်ဆဗီယာတို့ PSG တွေမှာကစားခဲ့ဘူးတဲ့ဝါရီဂိုးသမားပေါ့ဒါအီတလီကဂိုးသမား၃ယောက်ခန်စစ်ကကြည့်တဲ့အခါမှာအသင်းကောင်းဆောင်ဂျိုဂျိုခီလီနီကိုပြန်ယူထားတယ်36နှစ်ရှိပြီ106ပွဲကစားထားတယ်အီတလီအတွက်ဆိုတော့သူဟာအရေးပါတဲ့ခန်စစ်မှုဖြစ်အသင်းကောင်းဆောင်ဖြစ်ဂျူဗန်တက်စ်ရဲ့လက်ကျန်ရာသီပွဲတွေမှာပါဝင်ကစားခွင့်ရထားသူဖြစ်တယ်နောက်တစ်ယောက်ကတော့လီယိုနာโดဘလူချီပါ34နှစ်ရှိပြီချီလီနီလိုပဲတကယ်ဝါကျင်နောက်ခံသူဖြစ်တယ်ဒါတရနဲ့တပွဲကစားထားတယ်ဆိုတော့အီတလီအတွက်အားထားရတဲ့နောက်ထပ်ဖြစ်ပြီးတယ်နောက်တစ်ယောက်ကတော့ဖလော်ရန်စီပါလက်ရှိဒါပါရီစ်စင်ဂျာမိန်ရဲ့ညာနောက်ခံလူရိုမာကနေအငှားလာကစားသူပါသူကတော့အသက်30ရှိပြီဆိုဝါကျင်နောက်ခံလူ right back ပေါ့ဗျာပြီးတော့မှ Chelsea ရဲ့ Emerson ပေါ့ Emerson ဟာအီတလီလေဝေးစင်ရဲ့ first strike left back ပါဆိုတော့သူကလည်းအတွေ့အကြုံရှိတဲ့နောက်ခံလူတစ်ယောက်ဖြစ်တယ်ဒါပေမဲ့လေဝေးစင်အသင်းမှာတော့14ပွဲပဲကစားပူထားပြီးတော့နောက်တစ်ယောက်ကတော့ Francesco Acerbi ပေါ့ဗျာသူက Lazio အသင်းကကစားမတစ်ယောက်ဖြစ်တယ်33နှစ်ရှိပြီနောက်တစ်ယောက်က Leonardo Spinazzola Zola ဆိုတဲ့ကစားမပါလက်ရှိ Roma မှာတတော်ကိုကောင်းနေဗျာဒါ Roma ရဲ့အားထားရတဲ့နောက်ခံလူတစ်ယောက်ဖြစ်ပြီးတော့28နှစ်ရှိတယ်နောက် Di Lorenzo ဆိုတာရှိတယ်ဗျာ Napoli ရဲ့နောက်ခံလူ Di Lorenzo ကလည်း Lewisi အသင်းကိုအတွေ့အကြုံမရှိပေမဲ့သူလည်းတတော်လေးစိတ်ဝင်စားစရာကစားမတစ်ယောက်ဖြစ်တော့နောက် Mancini ဆိုတဲ့ကစားမတစ်ယောက်ဗျာသူက Roma ကပဲပြီးတော့မှ Inter Milan ရဲ့လူငယ်နောက်ခံလူ Best Story ပေါ့ဒါတကယ်လို့များ3 back ကစားမယ်ဆိုရင် Italy အသင်းမှာခန်းစစ်မှာပါလာနိုင်သူပဲ Antonio Conte ရဲ့အဓိကသူတို့အသင်းမှာပါတဲ့ Best Story က Best Story က Best Story ကဒီလက်ရှိမှာ Puccellini, Bonucci နဲ့တစ်ဖက်ကဒါဘယ်လိုပြောမလဲဒီ Best Story တို့၃ယောက်ကစန္ဒဘက်၃ယောက်ပုံစံကစားနိုင်တယ်နောက်ဆုံးတစ်ယောက်ကတော့ Tolero ဆိုတဲ့ Tolero ဆိုတဲ့ကစားမပဲဒါ Atlanta ရဲ့ကစားမပါ Atlanta ခြေစွမ်းပြရင်ကရွေးချယ်ခံထားရသူပါကွင်းလေကတော့ Italy အတွက်
ဒါတော်တော်လေးတောက်တင်းတဲ့အသင်းထဲမှာပါတယ်ချယ်ဆီရဲ့ကွင်းလေကစားမှာဂျော်ဂျီနိုရှိတယ်ဒါဂျော်ဂျီနိုဆိုရင်လေဝေးစင်အသင်းမှာ28ပွဲနောက်မာကူဗာရာတီပရင်စိတ်ဂျမ်မင်ရဲ့အဓိကကွင်းလေကစားမှာတယောက်ဖြစ်တဲ့အတွက်ကြောင့်ဗာရာတီပြီးတဲ့နောက်ဒီအင်တာမီလန်ရဲ့လူငယ်ကွင်းလေကစားမှာဘရယ်လာရှိတယ်နောက်လော်ရန်ဖယ်လဂရီနီပေါ့ဖယ်လဂရီနီကရိုမာရဲ့အသင်းကောင်းဆောင်ဖြစ်လို့ယူရိုပါလိမှာရိုမာတွက်ခြေစွမ်းပြကစားနေသူဖြစ်တဲ့ကြောင့်အားလုံးသိထားတယ်နောက်ခရစ်စတီနီခရစ်စတန်တီဆိုတဲ့ကစားမှာရှိတယ်ရိုမာကပဲနောက်အီတလီမှာအားကိုရမဲ့တယောက်ကလိုကတယ်လီပြဆဆွတ်လိုမှာကစားနေရင်ကတော်တော်လေးကိုနာမည်ကြီးနေတဲ့ကစားမှာတယောက်ဖြစ်ပြီးတော့ဒါဒီဖက်စီနီယာဆိုတဲ့ဖက်စီနာဆိုတဲ့ကစားမှာတယောက်လည်းပါတယ်ဆိုတော့ဒါဖက်စနာကဖက်စီနာကအတ္တလန်တာကတိုက်ရှစ်ပိုင်းကတော့အီတလီမှာအင်မိုဘီလီပါတယ်အင်စင်ညာပါတယ်ဘယ်လော့တီပါတယ်ဘနက်ဒက်စကီပါတယ်ခီးစားပါတယ်ပြီးတော့မှဒီပိုလာတီနိုပိုလီတီနာတာနိုပါတယ်ပြီးဘယ်ရာတီပါတယ်တိုက်စစ်မှုတွေကတော့အများကြီးပေါ့တကယ်တော့တိုက်စစ်မှုဆိုရင်ပဲဘန်နက်ဒက်စကီတို့ခီးစားတို့ကဝင်းကစားမှနေပြဒီနေရာမှာဝိုက်စကင်းကိုတော့သူထူးထူးခြားခြားထားခဲ့တယ်ဆိုတော့လေဝစ်စင်အသက်မှာရောဘတ်တိုမန်ချီနီထားခဲ့တဲ့တဲမှာအခုလူစင်းကနေသူက2ယောက်ဖယ်ရအောင်ပဲဖယ်ရမယ်ဆိုတော့တိုက်စစ်ပိုင်းမှာဘယ်လာဒီရဲ့ဘရာဒီရဲ့ဘယ်လော့တီရဲ့ပြီးတော့မှအီမိုဘီလီရဲ့အင်စင်ညာရဲ့ပိုလီတာနိုရဲ့ဒီ9ယောက်ထဲကပိုလီတာနိုဝင်းထားတော့ခုန4ယောက်ထဲကနေသူတယောက်ထားခဲ့ရမယ်ဒါဒီကွင်းလယ်မှာတော့ကျွန်တော်ထင်တော့ဆန်စီကိုသူထားခဲ့မှာပေါ့စဉ်းစားဖက်စီနာဒါမှမဟုတ်ဆန်စီကိုတယောက်ထားခဲ့ပြီးတော့ခန်စစ်ကတော့ဒီလူကုန်တိုင်းခေါ်သွားနိုင်တယ်ဆိုတော့အီတလီနေနဲ့ဘလို့ရှိလဲအောက်စုကတူတကီပါတယ်ဖက်ကဆွစ်ဇာလန်ပါတယ်ဝေးစ်ပါတယ်အောက်စုအင်မှာကစားရမယ်အီတလီဟာသူတို့ရဲ့ဖွံ့ဖွဲကို Rose ကအင်ကွင်းဖြစ်တဲ့ဒါအိုလံပီကိုကွင်းမှာဖွံ့ဖွဲခံရမှာဖြစ်ပြီးတော့ဒါသူတို့အနေနဲ့ဆွစ်ဇာလန်တို့တစ်ဖက်ကဒီဘယ်လိုပြောမလဲပြိုင်ပွဲဖြစ်တဲ့တူတကီအသင်းတွေဆွစ်ဇာလန်နဲ့ဝေးစ်တို့နဲ့ရှင်ပြိုင်ရမယ်ပြိတ်သက်တေကရောဒီနေ့ရာသီအီတလီရဲ့ Roberto Mancini ရဲ့အသင်းကိုဘယ်လိုမြင်လဲခြေစပွဲတွေအားလုံးကို10ပွဲအပြည့်နိုင်ပြီးတော့ခြေစပွဲအောင်ထားတဲ့အသင်းပါဒါ1968မှာနောက်ဆုံးရထားတဲ့အီတလီအတွက်ဒီဒီချိန်ဟာသူတို့အတွက်အောင်မြင်တဲ့ပြိုင်ပွဲတစ်ခုဖြစ်နိုင်ပါမလားပြီးသက်တေကရောဘယ်လိုထင်လဲဘယ်ဂျီယံပေါ်တူဂီအင်္ဂလန်ဂျာမနီပြင်သစ်တို့ကိုကျော်ပြီးရောအီတလီချန်ပီယံဖြစ်နိုင်မလားကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတဲ့အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်